င်းနာနဲ့ရှင်မြဝဟန္နာငွေမတ်တယ်ပါညာပြောတာပေါ့လေနော်ဘာလို့လဲဟန္နာလှနေလို့လားမသိအဲဟန္နာလှနေဟိုအပြင်မှာနေနေကြဟန္နာနဲ့ကျွန်တော်နေတိုင်းတွေ့ကြုံနေရဟန္နာနဲ့မတူပါဘူးလို့ကျွန်တော်အတီလင်းပြောရဲပါတယ်တိုင်းရအခက်တယ်လား तू ကပုံမှန်ဆိုသူနေတယ်ထိုင်တယ်လုပ်တယ်နော်ဒါမဲ့ဟနာအခုအိမ်အောင်ကြာပြီတော့ကလေးလည်းရတော်တော်လည်းကြာပြီကြာလာတဲ့ခါမှာတော့9နှစ်ကျော်6နှစ်လောက်မှသူကဘာဖြစ်သွားလဲဆိုတော့ဟနာမရှိလို့ရှိရင်သူတည့်ရက်ကဘာလို့ရမှန်းသူမသိဘူး။ဆောင်းငွေမတ်လို့ယူရငွေမတ်လို့ယူရဒါယူရလူ2ယောက်ပုံမှာပဲမူတည်ပါတယ်။သူတို့ကဟိုယူလိုက်ပြီးရနေဘဝပြီးသွားတာမဟုတ်ဘူး။ဒီနေ့ကဟိုစင်ကေးရရိုက်ကူးရဲ့ဟိုအနတ္တရုပ်ရှင်ဟိုပရီမီယာရှိုးပေါ့နော်။ဒါမြောက်တက်ဖြစ်တာပါ။ဟာဒါခဏလေးမြောက်ကလေးပြီးတက်ဖြစ်တာပါ။ဟုတ်ပွဲတိုင်းတော့သူနဲ့သူပဲသူနဲ့ပဲနှစ်ယောက်တည်းတက်ဖြစ်တာများတယ်ဟုတ်။ဟုတ်ကဲ့ပါဒါဘယ်တိုင်းကြီးလေးရလဲပြီးသွားပြီဆိုတော့ဘယ်လိုမျိုးရိုးခဲ့ကြတယ်လဲ။အင်းအိမ်မှာပဲကလေးနဲ့စော်ကြကလေးနဲ့ခွေးနဲ့စော်ကြတယ်ဟုတ်။နေတိုင်းဗလန်တိုင်းမှာအဲ့လိုပဲခွေးလေးနဲ့ဟာလက်ဆောင်မမရတော့အဲ့လိုအဲ့လိုစကားနဲ့ပဲဗလန်တိုင်းဒေးကိုပီးကိတ်ဆောင်လိုက်တော့အဲ။ဟုတ်လားဘိုးဖြစ်ချင်းနဲ့ကျင်းနလိုက်ရတာပဲဘယ်လိုလုပ်မလဲဘယ်လိုလုပ်မလဲလိုချင်တာပေါ့ဒါမဲ့ကိုကလည်းသူရှာသမျှကုန်သိမ်းထားပြီးတော့တောင်းဆိုရဘူးခဏကိုကတည်းကရှာသမျှအဲ့တော့ထိတ်သိမ်းပေးရအောင်အဲ့ကောင်အဲ့ကောင်မုတ်လားမုတ်အာတောင်းရခက်တယ်ဟလာအရန်ခက်တယ်အဝင်မှာချောတယ်အထက်မှာအဝင်ချောအထက်ခက်တယ်ဟုတ်ကဲ့အနာလည်းပေါ့ကွာအင်ရှင်မားတယောက်နေတော့ငွေကိုထိမ့်သိမ့်ပေးတယ်ဆိုတော့ဒီလိုပြန်လာတဲ့ခါကျဘာလို့ကိုကအဲ့လိုမပေးချင်ရတာစိတ်ကဖြစ်နေတာအားဖို့မပေးချင်တာမဟုတ်မပေးချင်တာမဟုတ်အဲ့ဒါမှားလိုက်တယ်ပေးချင်တယ်နော်ပေးချင်တယ်နော်ပေးချင်တယ်ဒါပေမဲ့အဲ့လိုမျိုးဘာလို့ပေးရမလဲဆိုတော့အကြောင်းအရာကိုခိုင်ခိုင်လုံလုံနဲ့အဲ့လိုမျိုးအကြောင်းပြချက်ကောင်းကောင်းပေးမှထုတ်ပေးတယ်နော်မောင်မောင်အိမ်ထောင်တစ်ခုမှလေအဲ့လိုယောက်ျားငွေထိန်းတာနဲ့မိမငွေထိန်းတာဆိုမိမငွေထိန်းမှဒီအိမ်ထောင်ကြီးကတာယာမှုကိုရှိတယ်ပို့ပြီးတော့လေဒီစီးပွားတက်တယ်ပေါ့နော်အဲ့လိုမျိုးချစ်တယ်ဟိုသူအဓိကဟိုပေးတာဆိုတာလေအဲ့လိုသူတောင်းတာလည်းပါတယ်ပေါ့နော်ပြီးတော့ now reason တစ်ခုကသူပေးချင်လို့ပေးတာပါပေးချင်လို့ပေးတာပါဆိုတော့သူပေးထားရဆိုလို့ရှိရင်အဲ့လိုငွေကဟိုစီးရပေါ့နော်တောင်းစီးရသူကဟိုပို့ကိုထက်ဆိုင်ပို့တုံးတက်တယ်ပေါ့နော်တုံးတက်တော့အဲ့လိုမျိုးအလေအလွန့်တိတ်မရှိဘူးအမကွာတတောင်းသုံးတယ်ကွာဒါပဲသုံးလို့ရတယ်သူစီမှာတတောင်းအများကြီးပဲအဲဆိုအဲ့ဒါကိုသဘောကျလို့ကျွန်တော်ကသူစီကတစ်ဆင့်ပဲသုံးတော့တာပေါ့အဲ့လိုပါနော်ချင်းတစ်ချက်ကြီးကိုပေးတာချင်းချင်းတစ်ချက်ချင်းနဲ့ဆရာအကြောင်းမရှိဘူးသူရည်ကြီးသူရည်ကြီးဒီဘောအဲ့ဒါလည်းဝယ်ပေးလို့မရတော့ဖြစ်တယ်အဲ့မောဟိုအဲ့ဒါမျိုးကြားရင်လည်းနားလည်ပေးရလေမိန်းမနော်ဟုတ်ကဲ့ပါဟိုအပြင်မှာနေနေကြဟန္တာနဲ့ကျွန်တော်နေတိုင်းတွေ့ကြုံနေရဟန္တာနဲ့မတူပါဘူးလို့ကျွန်တော်အတီလင်းပြောရဲပါတယ်။အချားချက်လေးပြောပြပါအောင်ဘယ်လိုဖြစ်လို့ရှိရင်ဒီမှာဆိုတဲ့ဟန္တာပေါ်ပါပါတယ်ဗျာတက်တက်နေတယ်ပေါ့နော်။အဲ့ဒီမှာအဲ့တော့လည်းပြောလို့ရတယ်။အဲ့လိုပဲအဲ့လိုပဲပေါ်ပါရဲတက်လက်တယ်ဒါမဲ့ဆယ်စားလောက်ပူတက်တယ်။အိမ်မှာကြာရင်နော်တက်တက်ခါ။ဟန္တာကဘယ်သူကတက်တာဟန္တာတက်။ဟန္တာတက်တာပေါ့ကျွန်တော်ကစကားပြောရင်လည်းလေးတယ်အဲတခုဆိုလဲအဲ့လိုစဉ်းစားပြီးမှလုပ်တယ်ဟနာကအရင်အေးရဲတဲ့မှာပါအစားတော့ဆိုရင်တော့ကျွန်တော်တခြားအစားတော့မဟုတ်တဲ့တခြားကိစ္စတွေဆိုရင်တော့ဟနာအဲ့လိုတယောက်လဲနော်ခန္ဓာပဲရလို့ဥစ္စာပါအစားတော့မဟုတ်ဘူးအဲ့လိုတော့တောင်းမယ်လာမယ်ဒါလုပ်မယ်ဒါချမယ်ဒါကင့်မယ်အဲ့လိုပါနော်ဒီနေ့တည့်ရဘာယောက်ျားရလဲအခက်တယ်တလား तू ကပုံမှန်ဆိုသူနေတယ်ထိုင်တယ်လုပ်တယ်နော်ဒါမဲ့ဟနာအခုအိမ်အောင်ကြာပြီတော့ကလေးလည်းရတော်တော်လေးကြာပြီကြာလာတဲ့ခါမှာတော့9နှစ်ကျော်6နှစ်လောက်မှသူကဘာဖြစ်သွားလဲဆိုတော့ဟနာမရှိလို့ရှင်သူတည့်ရက်ကဘာလို့ရမှန်းသူမသိဘူးအဲ့ဟုတ်တယ်အဲ့ပြမရှင်ဘန်ကောက်သွားပုံမှန်သူ shopping သွားရင်တော့မှသူဘာလို့ရှင်လဲသူသိရဲ့ဒါမဲ့မိမရပြီးနောက်ပိုင်းမှာသူကဘာလို့ရှင်မန်းတော့သူမသိရောမျိုးရှိအဲ့တော့ကိုဟုတ်တယ်အဲ့ဒါတကယ်ဟုတ်တယ်တည့်ရက်ကွာကိုကဟနာမကိစ္စရှိလို့မနဲ့ဆော်ကြီးထွက်သွားရဲ့ပေါ့နော်အဲ့လေထွက်သွားတဲ့အချိန်မှာသူ့ဒီအိုင်းထားခဲ့သူကလို့အဲ့လိုမျိုးလေးလွတ်နေရသူဘာလို့လို့မသိဘူးဘာလို့ဘယ်ရီဘာစားလို့မသိဘူးအဲ့လိုမျိုးလေးရောရှိရဲ့အဲ့လိုမျိုးလေးရောရှိရဲ့ဒါပြောပြပါဦးကိုမျိုးသမီးရတာဘာပြောကလေးလေးလေးမွေးထားရတယ်အင်းအောင်ရှင်မလည်းဖြစ်သွားတယ်ပျော်ရီထောင်မှာနားလေးတည်တဲ့လို့လေကြာကဲပြောလိုက်ကြာပါလေကိုကြာပါဒီကိုမျိုးသူကြီးစိတ်ချမ်းသာစိတ်ချမ်းသာဟုတ်တယ်ဟုတ်ပြဟနာသူရီထားတယ်ဟနာရောဒါကိုယောက်ျားဘယ်လိုမျိုးပေါ့တော့ဒါချို့ရကြတော့ဒါဟနာနဲ့ချို့ပေါ့ဆိုရှယ်မှာတိုက်ခိုက်တာရှိတယ်ဟုတ်ဟုတ်ဟုတ်တကယ်ချစ်လို့ယူကြတာကတော့ဟန္တာချစ်ရတာပြောတာရဲ့အပေါ်မှာဘယ်လိုမျိုးလဲပြောချင်တာလို့ရှိတယ်ဟန္တာပြောဘူးသလိုပဲလीနော်ဟို
ဲ့ဟနာနဲ့ရှင်မြို့ကဟနာငွေမတ်တယ်ပါညာပြောတာပေါ့လေနော်ဘာလို့လဲဟနာလှနေလို့လားမသိအဲဟနာလှနေအိမ်တော်ရဲ့တူမမျိုးသမီးတယောက်ကလှပြီးရောကြားတယောက်ကလှလှပါမနေအဲ့လိုမျိုးမျိုးသမီးကပြောခံရတာလားမသိဘူးနော်အဲအမှန်တော့ကိုကြိုက်တဲ့လူကိုချစ်တဲ့လူကိုယူထားတာပဲဆိုတော့သူသူ့ကိုကိုထားနိုင်တယ်ကိုလုံးနိုင်တယ်ဆိုရင်တော့ယူပေါ့လေဆိုငွေမတ်လို့ယူရငွေမတ်လို့ယူရဒါယူရဲလူ2ယောက်ပေါ်မှာပဲမူတည်ပါတယ်သူတို့ကဟိုယူလိုက်ပြီးရတယ်ဘဝပြီးသွားတာမဟုတ်ဘူးလေဆက်ရှောက်ရသေးရဆိုတော့ဘလိုမျိုးအဂျန်ဒါမျိုးနဲ့ယူယူအာဒီ2ယောက်ကတကယ်ကိုဟိုလိုက်ဖက်မှတကယ်ကိုလက်တွဲလို့ရတော့မှရှေ့ဆက်လို့ရမှာဖြစ်တဲ့အတွက်ကြောင့်ကြိုက်တဲ့ပုံစံနဲ့ပဲကြိုက်သလိုယူခဲ့ပါနောက်ပိုင်းကျရင်သိပါလိမ့်မယ်ဆိုတော့ကျွန်တော်တို့ဒါကွဲသွားတယ်ဆိုလို့ရှိရင်လည်းဒါကျွန်တော်တို့ရဲ့ဟိုမထိန်ထိန်သိမ့်နိုင်မှုမထိန်သိမ့်နိုင်မှုပုံမှာလည်းမူတည်ရပါတော့ဆိုတော့ဘလိုအကြံအမျိုးနဲ့ဖြစ်ဖြစ်ဟိုယူလို့ရတယ်ပေါ့နော်ယူပေါ့ဟုတ်ကဲ့ဟိုလည်းတကယ်ကြိုက်လို့ထားကြတာလေဟိုမြန်မာတော့ကဒါတကယ်ချက်ဖို့ဒါကိုဆောင်းကျွန်တော်တက်ကလုံးဝဟာတာပေါ့နော်အဲ့ဒါရီဟိုကျွန်တော်အဲ့ကြားလဲကြားပဲအဲ့ comment တွေ like ဖတ်အစကတော့ဟိုဆဆတင်တိုက်ခံရတော့ကတော့နည်းနည်းစီးဖြစ်တယ်ပေါ့နော်ဒါပေမဲ့နောက်ပိုင်းကျတော့လည်းဟိုဟိုအဲ့လိုရီစရာလေးတွေဖြစ်သွားတာပေါ့နော်ကျွန်တော်နှစ်ယောက်ကြားမှာတော့ပြောစရာလေး तू อ่ะလေ तू อ่ะလေပြဟုတ်မှမဟုတ်တာဆိုတော့ तू อ่ะလေပြန်ပြောကျွန်တော်ဟာငွေမတ်လို့ယူอ่ะဘာမှလဲငွေဆိုငွေတက်တောင်းဟာမဟုတ်ဘူးဆောင်းလို့ကိုတက်ကတော့ဟိုဟိုဟိုဘာခံစားမှုမှမရှိတော့ဘူးရှိပါဘူးတောင်းတောင်းနားလေပို့ပဲလို့ရတယ်ကျွန်တော်တို့ကျတော့ဟုတ်ကိုကိုကိုအကြောင်းကကိုအိမ်တွင်းရတော့အိမ်တွင်းရင်းပဲလေနော် Facebook မှာကျတော့အကုန်လုံးတင်ထားတာမဟုတ်တော့တို့လည်းတို့ပြခဏတို့ပြထားတဲ့ဟာလောက်နဲ့ပဲကြည့်ပြီးဆုံးဖြတ်ရတာပေါ့လေရုပ်တရက်ဆိုတော့ဘယ်မယူပါဘူးဒါပေါ့နော်ခဏကဒါရေးထားတာလေဒါဒီလိုမျိုးဖြစ်ပြရတာစိတ်တက်ထဲမှာပါတယ်ဆိုတော့လေမျိုးသားရောအခုဖြစ်ပြနေတာကိုလက်ခံတာဟုတ်သူကခဏတို့ဒီကလက်ထက်ဟိုလက်မထက်ခင်တဲ့ခဏဒီလိုပဲနေတတ်တာလေလက်မထက်ခင်တဲ့ခဏနှလားပပနေတတ်တယ်ပြုပြင်လေးထက်တယ်ဟနာမိဘလက်ထက်ကသူဒီလိုမျိုးလေးရထားတော့ဟနာသူ့လက်ထက်မှာလည်းဒီလိုမျိုးလေးပဲဆက်နေမှာပေါ့နော်အိမ်တော်ကြွားတော့မှဟနာဘကွက်ကြားနဲ့ဟိုလိုမျိုးအိမ်ထဲမှာပဲနေရမယ်ဆိုတော့မဟုတ်ဘူးလေနော်ဟနာကိုဟနာကိုအနှားကြိုက်တဲ့အမျိုးသမီးကိုသူရထားတယ်အလှအိမ်တော်မကြခင်တည်းကဟနာမိဘထနာကိုထားထားတဲ့အတိုင်းလေးပဲသူဒီတိုင်းလေးပဲသူယူတယ်သူအဲ့လေးအတိုင်းလေးသူဆက်ထားပေးတယ်ဟနာအဲဒါမျိုးပေါ့ကံကောင်းတဲ့မျိုးလေးကိုပြောပါဦးကံကောင်းတယ်လို့လည်းမဟုတ်ဘူးသူလည်းစူးစမ်းကိုလည်းစူးစမ်းပေါ့နော်အဲ့လိုမျိုးတော့စူးစမ်းနေရအောင်ပေါ့အိမ်မှာထိုင်ပြီးအလှကြီးပဲထိုင်ပြင်လို့လည်းမရဘူးလေကိုကလည်းပတ်စံရှာသေးတာ哦အဲ့လိုမျိုးလည်းရှိရဲ့ဟုတ်ဒါဟနာအဲ့လိုလေးတလားပါလိနေတာကိုယ်တိုင်လည်းသဘောကျတာမိဘလက်ထက်ကအတိုင်းနေဟနာအခုလိုထားနိုင်တာကြောင့်ယောက်ျားတယောက်တွေနဲ့ဘယ်လိုမျိုးပြည်တိဖြစ်မလဲအာထနာဟနာဟိုဟာကျွန်တော်မထားလဲသူကသူရအောင်လေဆိုတော့သူကအဲ့လိုသူဖြစ်ချင်တဲ့ဟာတခုသူလှုပ်ချင်တဲ့ဟာတခုပေါ့ကိုရှာကြီးကိုတုံးပါသူကဟိုမရမကပေါ့နော်သူဟာသူသွားလှုပ်တတ်တဲ့အကျဉ်းစရိုက်ကြီးရှိရပါတော့ဆိုတော့ဒါကျွန်တော်လည်းသိရဆိုတော့ तू ကလုံးပါပဲဒါပေမဲ့ကျွန်တော်ကလည်းကျွန်တော်ဘက်ကနေရလဲသူ့ဟာအကုန်လုံးနားလည်ပေးထားရပါတော့ဒါသူ့ရဲ့ခန္ဓာကိုယ်သူ့ရဲ့အလှပါကျွန်တော်ဘာမှဟိုဝင်ပြောပိုင်ခွင့်မရှိဘူးပေါ့လေဒါပေမဲ့အကျန်တော့ပေးလို့တော့ရတာပေါ့နော်ဒါပေမဲ့ဟိုတကယ်စာတကယ်ဟိုဘယ်လိုပြောမလဲ risk တွေပါရှိနိုင်တယ်လေသူ့ဟာသူပဲခံရမယ့်ဟာဖြစ်ဆိုတော့အဲ့လိုပေါ့နော်ဒီလိုမျိုးတော့ရှိနိုင်တယ်ဒါမျိုးဖြစ်ရင်ဒါလုပ်ရင်ဒါဖြစ်မယ်ဆိုတော့ तू တည်ပြီးသားပါဆိုတော့အဲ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 ့မို့အဲ့လိုပဲဖြစ်ရမှာနော်